အားလုံးပဲမင်္ဂလာပါရှင်ကျမတို့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းကြော်ရာတွေကတော့ဒေါန်ဆန်းစုကြည်လွန်မြောက်ရေးကမ္ဘာလုံးဆိုင်ရာကမ်ပိန်းတားဖြတ်သူကင်မလန်ဒန်စစ်ကောင်စီတန်ရုံရှိဒေါန်ဆန်းစုကြည်လွန်မြောက်ရေးတောင်းဆိုဆိုတဲ့သတင်းအာဆီယံထိပ်တည်ညီလာခံမှာမြန်မာရေးအထက်ဆွေးနွေးမည်ဆိုတဲ့သတင်းတဝဲမှာအမတ်300နှစ်အမြောက်တမပိုကြီးမျိုးလင်းဦးပြည်သက်ခံရပြည်ကြီးတကွန်မှာအပြူစော်တီကောင်ဆောင်ရေးပုံဖြစ်ခံရမှုထိခိုက်သူများပြားနိုင်ဆိုတဲ့သတင်းကြော်ရာတွေနဲ့တူနောက်ဆုံးရရှိထားတဲ့သတင်းကြော်ရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးမှာကတော့ဒေါန်ဆန်းစုကြည်လွတ်မြောက်ရေးကမ္ဘာလုံးဆိုင်ရာကမ်ပိန်းတားဖြတ်သူကင်မလန်ဒန်စစ်ကောင်စီတန်ရုံရှိဒေါန်ဆန်းစုကြည်လွတ်မြောက်ရေးတောင်းဆိုဆိုတဲ့သတင်းဒေါန်ဆန်းစုကြည်ရဲ့တားဖြတ်သူကင်ကနေမေလ6ရက်နေ့ကနေလန်ဒန်စစ်ကောင်စီတန်ရုံရှိမှာသူမိခင်လွတ်မြောက်ရေးအတွက်တောင်းဆိုခဲ့ပါတယ်ဒေါန်ဆန်းစုကြည်လွတ်မြောက်ရေးကမ္ဘာလုံးဆိုင်ရာအပတ်စဉ်ကမ်ပိန်းအနေနဲ့လန်ဒန်မြို့စစ်ကောင်စီတန်ရုံရှိမေလ6ရက်နေ့မှာစတင်ခဲ့တာဖြစ်ပြီးဒေါန်ဆန်းစုကြည်သားကင်လည်းပူပေါင်းပါဝင်ခဲ့တာဖြစ်ပါတယ်။ဒီလှုပ်ရှားမှုကိုပတ်စဉ်စနေနေ့တိုင်းလန်ဒန်မြို့စစ်ကောင်စီတန်ရုံရှိနဲ့တခြားလူသိများရဲ့နေရာတွေမှာဆန္ဒပြတောင်းဆိုသွားကြမှာဖြစ်ပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့အာဆီယံထိပ်သီးညီလာခံမှာမြန်မာရေအထက်ဆွေးနွေးမည်ဆိုတဲ့သတင်းဒီတစ်ပတ်ထဲမှာကျင်းပဖို့ရှိနေတဲ့အာဆီယံထိပ်သီးညီလာခံမှာမြန်မာနိုင်ငံရေးကိုအထက်အထားဆွေးနွေးဖို့ရှိနေကြောင်းဒီကနေ့ AFP သတင်းတပုတ်မှာဖော်ပြလိုက်ပါတယ်။အာဆီယံထိပ်သီးညီလာခံကိုခုလာမဲ့မေလ9ရက်နေ့ကနေ17ရက်နေ့ထိအင်ဒိုနီးရှားနိုင်ငံဖလော်ရာကျင်းပမှာကျင်းပပါမယ်။အရသာပြည်သူတွေကိုလေကြောင်းသုံးတိုက်ခိုက်နေရတဲ့ကိုအပြင်းထန်ရှုံချကြောင်းနဲ့မြန်မာစစ်ကောင်စီအကြမ်းဖက်လုပ်ရက်တွေချက်ချင်းရပ်တန့်ဖို့နောက်ဆုံးချက်တွေပါဝင်တဲ့ကြေညာချက်တစ်စောင်ဒီညီလာခံကနေထွက်ပေါ်လာဖို့ရှိနေတယ်လို့လည်းသတင်းမှာဖော်ပြပါဗျ။မြန်မာရေးသက်ဆိုင်သောအလုံးပါဝင်တဲ့တွဲဆောင်ဆွေးနွေးပွဲဖြစ်လာဖို့ဆိုရင်အကြမ်းဖက်လုပ်ရက်တွေအရင်ရပ်ဖို့လိုကြောင်းလည်းညီလာခံပြီးထုတ်ဖို့စီစဉ်ထားတဲ့ကျညာချက်မူကြမ်းနဲ့မှာဖော်ပြထားရလို့သိရပါတယ်။အာဆီယံကတောင်းဆိုထားတဲ့အချက်တွေကိုလိုင်းနဲ့ဆောင်ရွက်တာမရှိသလောက်နဲတာကြောင့်ဒီညီလာခံကိုမြန်မာစစ်ကောင်စီပို့ချမှုချင်းမယောင်လိုက်ကိုတရားခွင်ပိတ်ပင်ထားပါတယ်။အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီကိုလည်းအာဆီယံကတရားဝင်ဖိတ်ကြားထားတာမရှိပါဘူး။မြန်မာရေးဖြည့်ရှင်ဖို့စစ်ကောင်စီဘက်နဲ့အန်ယူဂျီဆိုရဘက်ပါဝင်သက်ဆိုင်သူတွေအလုံးနဲ့တိတ်တဆိတ်ဆွေးနွေးနေရလို့အာဆီယံဥက္ကဋ္ဌတာဝန်ယူထားတဲ့အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးကလည်းပြီးခဲ့တဲ့တောက်ကြားနေ့ကထုတ်ပြောခဲ့ပါတယ်။ဒီညီလာခံမတိုင်ခင်ရပိုင်းလိုမှာပဲစစ်ကောင်စီဘက်ကလည်းနိုင်ငံရေးအကျဉ်းသား2000ကျော်ကိုပြီးခဲ့တဲ့မေလ3ရက်နေ့ကလွှတ်ပေးခဲ့ပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့တဝဲရင်အမှတ်300နှစ်အမြောက်တမ်းမှဘူကြီးမျိုးလင်းဦးပြတ်သက်ခံရပြည်ကြီးတကွန်မှာဖြူစောတိကောင်းဆောင်ရင်ဘုံပြစ်ခံရမှုတိခိုက်သူများပြားနိုင်ဆွဲတဲ့တင်။တနင်္သာရီတိုင်းတဝဲမြို့နယ်မှာအမှတ်300နှစ်အမြောက်တမ်းမှဘူကြီးမျိုးလင်းဦးရမန်နှစ်ပြတ်ခံရပြီးတေဆုံသွားကြောင်းဒေသပြည်သူများနဲ့ဒေသသတင်းများထံမှသိရှိရပါတယ်။မေလ9ရက်နေ့မွန်တန်ဆန်နနိုင်ကျော်ချင်းတဝဲမြို့နယ်ဇဟရွာခြေဆိုင်အမှတ်300နှစ်အမြောက်တမအသက်36နှစ်ဝန်းကျင်ရွယ်ဘူကြီးမျိုးလင်းဦးသည်တန်ရင်ဤကဇဟရွာဖောက်တော်ရအဝင်လမ်းမှာဖြတ်တန်းသွားလာနေသည့်ခီးတဲ့တင်ကားများဆိုင်ကယ်များကိုငွေတောင်းနေစဉ်ပြစ်ခတ်ခံပြီးတေဆုံသွားခြင်းဖြစ်ကြောင်းသိရပါသည်ဘူကြီးမျိုးလင်းဦးသည်ဖောက်အဝင်လမ်းမှာခီးတဲ့တင်ကားများကိုငွေကြေးတောင်းခံလေးရှိကြောင်းပြစ်သက်ခံရမှုကိုမိသည့်အဖွဲ့ကပြစ်သက်သားသည်ကိုမသိရှိရသေးပဲစစ်တပ်ကဇဟခြေရွာတွင်မှစစ်ဆေးမှုများပြုလုပ်နေကြောင်းအမှတ်300နှစ်အမြောက်တပ်သည်တဝဲမြို့နှင့်ချောင်းပိုင်ကန်သောအကွာဝေးရှိကြောင်းသိရပါသည်။အလားတူမေလ9ရက်နေ့ညနေ4နာရီခွဲချိန်မန္တလေးတိုင်းပြည်ကြီးတကုံမြို့နယ်တကုံတိုင်းမြောက်ဥယင်ရွက်ကွက်မှာပြူစောတိကောင်းဆောင်ဆန်ရှာဤတပက်လက်ခွဲပြူကောင်းဆောင်အောင်နိုင်ထွေးကောနကံမွေနေကိုဘုံဖြစ်ပစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ကြောင်းပထမဘုံမှာပောက်ကွဲခဲ့ပြီးဒုတိယဘုံမှာဆက်တွေ့ဖြတ်တောက်ဆက်များကြောင့်ပောက်ကွဲများဖြစ်ခဲ့ကြောင်း Ambrand Carilla 4MTY မှတာဝန်ရှိသူကပြောပါတယ်။ဘုံပေါက်ပြီးတော့အိမ်ထဲကနေလူတွေများစွာထွက်ပြေးလာကြတယ်။ဘုံပစ်ခံရတဲ့အိမ်ကကျင်းတော့အထီးခိုက်ရှိနိုင်တယ်။ဘုံပေါက်ကွဲပြီးတော့စစ်ခွေးကားလေးစီနဲ့မိုင်းသမားတွေပါရောက်ရှိလာပြီးညာအထီးတိုင်အောင်မပြန်သေးပဲဖြူစောထီးများမှလည်းရော့ကွက်တွင်ဓာတ်ရှင်များကင်ဆောင်ကပတ်ရံနေခဲ့ကြပါတယ်။မျက်မြင်တွေရဲ့အဆိုအရဘုံပစ်ခံရပြီးပေါက်ကွဲချိန်မှာထိခိုက်သူများပြားနိုင်တယ်ဟု Abran Carilla 4MTY မှတာဝန်ရှိသူကပြောပါရရှင်။နောက်ထပ်တင်ဆက်ပေးမှာကတော့မြန်မာနိုင်ငံတဝန်းစစ်ကောင်စီတပ်ဖွဲ့ဝင်စစ်နယ်ဦးသိဆောင်ဆိုတဲ့တွင်မြန်မာနိုင်ငံတဝန်းမေလ9ရက်နေ့ရရှိထားသောအချက်လက်များအရစစ်ကောင်စီတပ်ဖွဲ့ဝင်စစ်နယ်ဦးသိဆောင်ကြားပြည်သူ့ကာကွယ်ရေးတပ်ဖွဲ့များ၏ထုတ်ပြန်ချက်နှင့်ပြောဆိုချက်များရသိရပါသည်။နေ့စဉ်စစ်သားသိဆောင်မှုစင်းများကိုထုတ်ပြန်ရမှာဒေသကာကွယ်ရေးတပ်ဖွဲ့များ၏ထုတ်ပြန်ချက်များနှင့်ပြောဆိုချက်များကိုစူးစီးဖော်ပြရခြင်းဖြစ်ပြီးမြေပြင်အခြေအနေမှာအမှန်တကယ်စစ်သားများသိဆောင်မှုရှိမရှိကွင်းစင်တည်ပြုနိုင်ခြင်းမရှိသည်ကိုသိစေအပ်ပါရရှင်။နောက်ထပ်တင်ဆက်ပေးမှာကတော့KNU တပ်မ6တွင်ဧပြီလတွင်တိုက်ပွဲ30ခန်းဖြင့်စစ်ကောင်စီတပ်100ကျော်သေဆုံး KNL ပူပေါင်းတပ်မှရဲဘော်10ဦးကြဆုံးဟုဒုပလရခိုင်ထုတ်ပြန်ဆိုတဲ့သတင်းကရင်မြို့သားစီအောင် KNU တပ်မ6ဒုပလရခိုင်မှာဧပြီလတွင်တိုက်ပွဲ29ကြိမ်ဖြစ်ခဲ့ပြီး
စစ်ကောင်စီတပ်မှတရားကျော်တေဆုံးခဲ့ကြောင်း KNU ဒုပလရခဲကထုတ်ပြန်ပါတယ်။ KNU လက်အောက်ခံ KNL KNDO ဘူပေါင်းစစ်ကြောင်းများနဲ့အာဏာသိမ်းစစ်ကောင်စီတပ်တို့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲများတွင်စစ်ကောင်စီတပ်ဘက်က109ယောက်တေဆုံးက85ယောက်ဒဏ်ရာရခဲ့ကြောင်းဖော်ပြထားပါတယ်။တရားရသူများနဲ့ဗိုလ်မှူးအဆင့်3ဗိုလ်ကြီးအဆင့်2ဦးခလာရရှိတရင်မှုတအူပါဝင်ခဲ့သည်ဦးတည်ပေးပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်3ကိုစစ်တုံးပန်းဖြင့်ဖမ်းဆီးရမိခဲ့သည်ဟုထုတ်ပြန်ပါတယ်အဆိုပါတိုက်ပွဲများ၌ KNL KNDO နှင့်ဘူပေါင်းစစ်ကြောင်းများမှ10ဦးကြဆုံးက19ဦးတရားရခဲ့သည်ဦးတည်ပေးပါတယ်စစ်ကောင်စီတပ်ဘက်ကလေကြောင်းတိုက်ခိုက်မှုအကြိမ်30ကြောပြုလုပ်ခဲ့ပြီးလက်နက်ကြီးများဖြင့်လည်းပြည်သူလူထုနေထိုင်ရာရွာများသို့ရန်တပ်ပစ်ခတ်ခဲ့ကြောင်းထို့သောတိုက်ခိုက်ပစ်ခတ်မှုများကြောင့်စာတင်ကြောင်းဖုန်ကြီးကြောင်းခရီးရဖျားရှိကိုကြောင့်စေပေကန်နှင့်ပြည်သူလူထုပိုင်းဝင်380ကျော်ပြစီကနေအိမ်ဆက်နှလုံးမီးလောင်ပြကြခဲ့သည်ဟုသိရပါသည်စစ်ကောင်စီတပ်၏လေကြောင်းတိုက်ခိုက်မှုကြောင့်လက်နက်ကြီးပစ်ခတ်မှုများကြောင့်စစ်ပေးရှောင်နေကြရသည့်ဒေသခံပြည်သူ23000ကျော်နေရပြန်နိုင်ခြင်းမရှိဘဲအခက်အခဲများစွာကြုံနေကြသည်ဟုသိပေပါသည်မိုးရသည့်ကြောင့်၎င်းစစ်ပေးရှောင်ပြည်သူများမှာနေရထိုင်ခင်းအတွက်မိုးလုံးတာလပတ်ဆောင်းချင်းအောင်စသည်များလိုအပ်ပြီးစားနပ်ရိက္ခာနှင့်ကျန်းမာရေးအတွက်စေဝါများလိုအပ်နေကြောင်းထုတ်ပြန်ပါသည်စစ်ကောင်စီတပ်ကရပ်သားပြည်သူများကိုဖမ်းဆီးတပ်ဖြတ်မှုများလှုပ်ဆောင်ခဲ့ရာပြည်သူနောက်ရဆက်စွာတပ်ဖြတ်ခံရပြီးတအူးညှဉ်းပန်းနှိပ်စက်ခံရသည်ဟုဆိုပါတယ်။ကရင်ပြည်နယ်မြောက်ဒီမြို့နယ်မှာလည်းစစ်ကောင်စီတပ်ပြည်သူလူထုနေအိမ်များမိရှို့မှုလေကြောင်းနှင့်လက်နက်ကြီးတိုက်ခိုက်မှုများကြောင့်ပြည်သူပိုင်းအိမ်မွေးတိရစ္ဆာန်များဖြစ်သည့်နွား34ကောင်ဝက်21ကောင်စိတ်20ကောင်နှင့်တခြားသောအိမ်မွေးတိရစ္ဆာန်မြောက်များစွာထိခိုက်သေးခြင်းပျက်စီးဆုံးရှုံးခဲ့ရကြောင်းပြည်သူပိုင်းဥယျာဉ်ချမ်းမြေများစွာမိလောင်ပျက်စီးဆုံးရှုံးခဲ့ရကြောင်းဖော်ပြထားပါတယ်။စစ်ကောင်စီတပ်အနေဖြင့်ပြည်သူများပေါ်ရွေကျက်ရှိရှိပြစ်မှတ်ထားပြီးရာဇဝတ်မှုများနှင့်လူအခွင့်အရေးချိုးဖောက်မှုများကိုနိုင်စင်ကျူးလွန်နေကြောင်းဒူပလန်ရိုက်ခိုင်ကတုံ့ပြန်ခဲ့ပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့ထီးဆက်ကဂိတ်မှာစစ်ကောင်စီတပ်သားကခမရ930တရင်မှုအပြစ်သက်ပြီးကိုယ်တိုင်ဆုံးစီရင်ဆွဲတဲ့ရှမ်းကင်နီကရပြည်နယ်ဆက်ထီးဆက်ကဂိတ်မှာစစ်ကောင်စီတပ်သားကခမရ930တရင်မှုအပြစ်သက်ပြီးကိုယ်တိုင်ဆုံးစီရင်မှုဖြစ်ပွားခဲ့ကြောင်းဒေသခံသတင်းမြင့်များကပြောပါတယ်။လိုင်ကော်မြို့မြောက်ဖက်လိုင်လင်းလေးမြို့နယ်တွင်ရှိထီဆဲကဂိမ်း၌စစ်ကောင်စီတပ်ဖွဲ့ဝင်များအချင်းများမှုမှာယခုရက်သတွေအတွင်ဖြစ်ပွားခဲ့ခြင်းဟုဆိုပါရယ်ဒီလ၄ရက်နေ့ကဖြစ်တာလို့ကနောက်သိရတယ်မသေးကြလို့ဆက်ဆောင်စမ်းနေတာဒီနေ့လိုင်ကော်စစ်စေးရုံရဲ့အထဲမှာရှိတဲ့သူကတီးပြူတယ်ဟုကင်းနီစီရဲ့သတင်းမြစ်ကပြောပါရယ်ခမရ930တင်းလိုင်လင်းလေးအခြေဆိုင်ဖြစ်ပြီးထီဆဲကဂိမ်းကိုတာဝန်ယူထားသည့်စစ်ကောင်စီတပ်ဖြစ်ပါရယ်ဖြစ်လိုက်ပြီးကိုကိုကိုတက်သေးသွားတဲ့တပ်သားကဂိမ်းမှာရက်တောက်တာကိုတရင်မှုကပ ਾਇ ရပြီးကန်ကြောက်တယ်အဲ့ဒါမကျင်တဲ့တော့အနောက်ကနေတရင်မှုကိုပြစ်လိုက်ပြီးသူ့ကိုယ်တိုင်သူ့လက်နက်နဲ့ပြန်ပြစ်ပြီးအဆုံးစီရင်သွားတာဟုတ်ထီဆဲကဂိမ်းနဲ့နှိစက်သူအားရှင်းပြပါတယ်လက်ရှိမှာရှမ်းခင်နီဒေသကြားဖဲကုန်းမိုးပြင်းမှာတိုက်ပွဲများနေ့စဉ်ဖြစ်ပွားလျက်ရှိပြီးအထိနာနေတဲ့စစ်ကောင်စီတပ်ကယခုလာစမ်းပိုင်းကစပြန်လည်ထိုးစစ်ဆင်နေပါတယ်ထို့ပြင်ခင်နီပြည်နယ်ဒီမော့ဆိုမြို့ရှေ့ဘက်သို့စစ်ကောင်စီစစ်ကြောင်းများပြန်လည်ဝင်ရောက်လာ၍ထိတွေ့တိုက်ပွဲများအချိန်မီဖြစ်ပွားနိုင်ကြောင်းကင်နီမျိုးသားများကာကွယ်တဲ့ KNDF ကယခုလ9ရက်ကထုတ်ပြန်ထားပါတယ်ရှင်။တင်ဆက်ပေးတဲ့အကြောင်းအရာလေးကဒီလောက်ပါပဲရှင်။နားဆင်ရပေးကြတဲ့ထူပင်ကျေးဇူးတင်ရှိပါတယ်။ပရိသတ်များအားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေရှင်။